Naruh di sini. Tahun lalu ni, waktu bulan Nisan tu ya Senin ni, yang rumyu ada hilang, tami wiman doma, sudah di nanti nang selebiro ucapan. Jenaruh agulilah ni dia jauh yama, jenaruh ye nang kanda, no, nang kanda bebung beni, si tua lah dia surai jauhmu, jenaruh lila ni jar. Ayi lila ni dia tema dika apa ni, jadi baga jenaruh sunu ye dia jauh yaga. Jenaruh mui di gasa yui kelibuak, no? Adi kelilihar di lubuak ujarai cinga sabio, ya demnya, nyen demnya, kuci demnya, no? Anak ya demnya. Adi hari tu ma biro, tapi bi namek handa dega pare, tinjek handa ku di tahun lal, no? Ero, eri jauh ya gua, teri caya jono rusin dati, no? Eri keliru tu pivi cila lun, tenhi, tunghi lau ya geka. Sekali kau dua muda piodat, sekali kau dua muda piore khatjaro. Eri sekali piore tema belu ade jauh ya ga ngalu tu godu pioya bu, no? Turuba pide luri menu, no? Nak caluri tu sari mukhe pioya le. Kuzhabiu segalungui, eri segalungui ka, permaro segapin nebe majuera. Nak kepiwi kepiwi, dikeliye tandang ma, muiya apa alu koyare, jenaru anutiyadat, eri anutiyadat ma apa anutiyarung sura deiti anutiyak, deiti anutiyak sura jungji datte dakang, no? Yungji dadde dakhanga boa seseka laipala. Eri yungji dadde dakhang si nere keliga, no? Tu pyo ni su nere nga nga suret ajaung ayaku tu suwe lari. How kala? Tu yati nyare ma kapiru. Matte padama ma yungi. Nau do kapir lari. Suwe re yungji lari. How kula? Yungji mu wakoro kekhi, no? Era bea palaran anutaya, teki anutaya ka. Ubang piro ngasure ati suemye aung saungyue pira, no? Era ha atta di taumbung tebogu nyanga yau aung sinzabuwa, no? Era atta deki lukore ngalu suenire asue. How pala? Era ha mimiru ibuwa sesek laik palare anutaya. Kengun ni dia dah, eri anutia dahkanga, sini lo, jomji dah de anutia dahkang, tahu bakole, deti anutia, eri deti anutia kang, ngasure suene suela jawarin, ada deti, pilare, apa lah, eri ada deti ha, tadalele piowamnya, rotu kabarin, di jomji mua, kaimalare, no? Eri lo kaima biro suatu mimpi pelara apa korang upadang, no? Ero aku bebe caja jenaru nalung tuinya senyam jauhnya mar, penyek handa lu korai barero, mati debawa apuesi, penyek handa sabaru, mati debawa apuesi, petema pararo, sekema nang handa re ma pare mati apuesi apa korang? Tinjek handa, no? Eri tinjek handa ga alulu bungur, tivi cajar, nalung tuinya siniap maba, no? Ero tinjat sinjaro, eri jenaru nang handa ye ma tu tinjasure aluka, no? Matte aluke luke, eri matte aluke luka ha, bebung beni tu matale. Tahu tu bicara, senjaya, no? Nasi pun cilai lu siem, nyimian demnya do, asin yupayung dogo, erik lebuwa, no? Nasi pun biji dade ayuaga sayui, nyimian demnya asin yupayungnya aku, mapale, no? Biro bau malle, siapa demnya asam niu lewe, mapale. No, ayo, nyesia, wenyau, nyesia ni desin wenyau lah, ni nyesai kui, no, perhati-hati lah,
ิญญาขันธ์อะไรเทศน์ท่านนากตะสิ้นဝင်ရောက်လာတယ်ကြာသမီးအရေပဲเทศน์ท่านติญญาขันธ์อะไรเทศน์ท่านအဲ့ဒီနှစ်ခုအပြင်းပါတယ်လို့မိမိခန္ဓာကိုယ်နဲ့တွေ့ထီတဲ့အတွေ့အထိအားလုံးကိုလည်းပဲအဲတင်ညက်ခန္ဓာတွေကိုထည့်ထားတယ်ဘုထပ်ပါအာယုံကြီးဟုတ်ပါလားထို့အတူအနတ်အမျိုးမျိုးတွေဝင်လာတာလည်းပဲတင်ညက်ခန္ဓာတွေထည့်ပြီးတော့မှတ်ထားတယ်ပြီးတော့ပါတယ်အရသာအမျိုးမျိုးကိုလည်းပဲတင်ညက်ခန္ဓာတွေကိုထည့်ပြီးတော့မှတ်တာပါနော်အဲ့ဒီမှာတိတိကျကျနှလုံးသွင်းရစဉ်းကြည့်ရမယ့်အချက်ကဒီတင်ညက်ခန္ဓာကြီးကနေ့စဉ်နဲ့အမျှတွေးနေမြင်နေတော့ဒီကလေးရဲ့တင်ညက်ခန္ဓာကမလုံနေရတော့နေ့စဉ်နဲ့အမျှကြီးပွားနေဟုတ်ပါလားအဲ့ဒီနေ့စဉ်နဲ့အမျှတင်ညက်ခန္ဓာခေါ်တဲ့အမှတ်အဖွဲ့စည်းကြီးပွားတာကိုကဘာကြီးပွားနေတာလဲနာမ်ခန္ဓာကြီးကိုကြီးပွားနေတာဟုတ်ပါလားအဲ့ဒီသဘောကိုစဉ်းစားရအောင်နော်အဲ့တော့အခုထပ်ပြီးတော့တစ်ချက်စဉ်းစားအောင်မို့စဉ်းစားဖို့ကဉာဏ်စိတ်နဲ့ကြားစိတ်နှစ်ခုနော်ဉာဏ်စိတ်နဲ့ကြားစိတ်နှစ်ခုကဘာလို့ကြားတော့ဆိုရင်မြင်တာကိုသိအောင်လုပ်တယ်နော်ကြားတာကိုသိအောင်လုပ်တယ်ဟုတ်ပြီနော်အဲ့ဒီသဘောရဲ့မှာတဲ့နော်ခံစားမှုဆိုတဲ့ဝေဒနာမပါဘူးလားဆိုတော့အဲ့ဒီမျက်စိမှာမြင်နေတဲ့အခါမြင်စိတ်ကလေးဖြစ်နေတဲ့အခါသိချရာကိုယ့်အကူစဉ်းစားကြည့်မြင်စိတ်ကလေးကဘာကိုအာယုံပြုနေတာရောအစင်းအာယုံကိုသိအောင်အာယုံပြုနေတာအဲ့ဒီအချိန်ခါမှာသူ့မှာနာကျင်တဲ့ခံစားမှုဟုတ်ကဲ့လားကောင်းတဲ့ခံစားမှုဒုက္ခဝေဒနာလည်းမပါဘူးဒုက္ခဝေဒနာလည်းမပါဘူးအဲ့ဒီတော့မြင်စိတ်ကဘာနဲ့အလုပ်လုပ်နေတာရောသိချင်းမြင်စိတ်ကဘာကိုသိဖို့လုပ်တာတော့အရှင်းယူပါယုံကိုသိအောင်လုပ်တဲ့အလုပ်ဟုတ်ပါလားအဲ့ဒီမှာ꿰ပြအောင်သိရမယ့်အချက်ကခံစားမှုကိုဥစားမပေးဘာကိုဥစားပေးတော့သိမှုကိုဥစားပေး၍မြင်စိတ်ကအလုပ်လုပ်ပြီဟုတ်ပါလားအဲ့တော့အဲ့ဒါလဲတပိဒါအကြောင်းအရာတွေဝါထပ်ပြီးတော့နည်းနည်းလေးပြောလိုက်မယ်လေမြင်တယ်ဆိုတာဟာအခုမြင်နေတဲ့ကိစ္စတွေနော်မြင်နေတဲ့ကိစ္စတွေကဘာတွေမြင်လို့ဆိုရင်အယောင်အဆင်းမြင်တယ်နော်အယောင်အဆင်းမြင်ပြီးတော့ဘာတွေမြင်လို့ပုံပန်းတဏ္ဍာမြင်တယ်ဟုတ်ကဲ့လားပြီးတော့ဗါတယ်အလုံးအထည်သူ့တွေကိုမြင်တယ်ဒီသုံးခုလောက်ကိုပဲပြောပါတယ်သို့တော်သတိချက်ချက်စဉ်းစားနော်ဘာပါလိမ့်လို့ပြောလားအဲ့ဒီသူ့တွေဆိုတဲ့စကားဟာဒီအလုံးခဲလေးပေါ်မှာသာရှိတယ်လို့ထင်တာအမှန်ကဒီလိုမဟုတ်ဘူးအဲ့ဒီမြင်တဲ့အားကဘယ်ထိအောင်ဖြန့်လိုက်တာလဲရှိသမျှအခုဒီအခန်းကနိုင်ယံကာထရင်အဲ့ဒီနိုင်ယံအဆုံးအဖြတ်ပါလုပ်ပေးတာလဲဖြန့်ပြီးတော့မြင်အောင်လုပ်တာဟုတ်ပါလားအဲ့တော့ तू ကဘာကိုမြင်နိုင်တာလဲဘာကိုသိနိုင်တာလဲဘလောက်ဝေးတယ်ဘလောက်နီးတယ်ဆိုတော့အဝေးအနီးကိုလည်းပဲ तू ကပြောတော့ယူပါယုံကပြောတယ်ဟုတ်ကဲ့လားယူပါယုံကဘာကိုပြောတော့အဝေးအနီးကိုလည်းပြောတယ်ဟုတ်ပြီနော်ပြီးတော့ဘာပြောသေးရင်တည်းလားအနေအမြင်ယူပါယုံကဘာကိုပြောလဲတော့အနေအမြင်ဟုတ်ကဲ့လားနောက်ဒီရေတွင်းနဲ့ပါတဲ့ကြီးလိုက်ကြီးလိုက်ရင်ဘာကိုပြောတော့အတိန်အနဲ့ဟုတ်ကဲ့လားဒါတွေကဘသူကပြောနေတော့ယူပါယုံကပြောတဲ့အချက်အလက်တွေဟုတ်ကဲ့လားအဲ့တော့ခொညာပြောတဲ့အယောင်ကိုလည်းပြောတယ်ပုံမှန်တဏ္ဍာန်ကိုလည်းပြောတယ်ကိုလုံးကိုယ်ရဲ့ဒုရယ်ကိုလည်းပြောတယ်ပြီးတော့ဘာကိုပြောတော့အဝေးအနီးကိုလည်းပြောတယ်အနိုင်အမြင်ကိုလည်းပြောတယ်ပြီးတော့ဘာလဲအတိတ်အနက်ကိုလည်းပြောတယ်ဒါယူပါယုံကပြောတာအဲ့ဒီပြောတာတွေကိုစိတ်ကဘာလုပ်ရတာလဲသိအောင်လုပ်နေရမြင်စိတ်ကဘာလုပ်နေရတာသိအောင်လုပ်နေရအဲ့တော့မြင်စိတ်ရဲ့အဓိကအလုပ်ကဘာတယ်လဲသိအောင်လုပ်တဲ့ကိစ္စနော်အဲ့ထို့အတူပဲအခုပြောသမျှဟာတွေပါဖြစ်တော့ကြားနေတယ်ကြားနေတဲ့အခါကြားစိတ်ကလေးဖြစ်တယ်ဖြစ်တဲ့ကြားစိတ်ကစကားလုံးတိုင်းစကားလုံးတိုင်းကိုသိအောင်လိုက်ပြီးတော့အလုပ်လုပ်နေရတယ်ဟုတ်ကဲ့လားကြားစိတ်ကကြားစိတ်ရဲ့အလုပ်ကလည်းပဲဘာအလုပ်တော့သိအောင်လုပ်တဲ့ကိစ္စမြင်စိတ်ကလည်းပဲသိအောင်လုပ်တဲ့ကိစ္စဟုတ်ပြီနော်အဲ့ဒီအချက်နှစ်ခုကိုသေသေးချာချာသိအောင်လုပ်မြင်စိတ်မှလည်းပဲ
ิสิกะอธิกะญาติมาแล้วเวปิสิกะอธิกะหอบีเนาะไอ้นี่ปิสิกဆိုတဲ့วิญญาณเนขันธาปิสิกเรียกว่าได้เนาะวิญญาณเนขันธาเนาะติได้ยุคติได้สิทธิ์อโปยสิอยู่ไปรู้ขอได้วิญญาณเนขันธาเนาะเอ๊ะไอ้တော့อกุตะคามีไก่ไล่เดขี้ไล่เดหอกกะล่ะအတွေ့အကြုံအထည်လေးမရှိဘူးလားရှိတယ်အဲ့ဒီအတွေ့အထည်ဆိုတာလေးကိုဘယ်လိုခေါ်တော့ဖုတ္တပအာယုံဟုတ်ကဲ့လားအတွေ့အထည်ကဖုတ္တပအာယုံအဲ့ဒီမှာလဲပဲနော်ဒီခန္ဓာကိုယ်ပေါ်မှာအယေပြားမှာတတ်ဆင်ထားတဲ့ကာယပတာရာကသူအလုံးလုံးကဟုတ်ကဲ့လားဘာအလုံးလုံးကအတွေ့အထည်အလုံးလုံးကအဲ့အဲ့ဒီအတွေ့အထိကြတော့ဘာကိုဥစားပေးတော့ခံစားမှုဟုတ်ကဲ့လားပူရင်လည်းသူပူရဲပြောတယ်အေးရင်လည်းပဲအေးရဲပြောတယ်ကြမ်းရင်လည်းကြမ်းနဲ့ပြောတယ်ချားရင်ဥဒိယနုညံ့ရင်လည်းနုညံ့တယ်လို့ပြောတယ်ဟုတ်ကဲ့လားနာရင်လည်းနာတယ်ပြောတယ်အဲ့ဒီတော့အတွေ့အထိအလုံးလုံးတော့နော်ကိုခန္ဓာမှာဖြစ်သည့်စိတ်ဟုတ်ကဲ့လားအဲ့ဒါကိုပါခေါ်တော့ကိုယ်ခန္ဓာမှာဖြစ်တဲ့စိတ်ကိုကာယဝိညာဉ်စိတ်နော်ကာယဝိညာဉ်စိတ်ရဲ့ဥစားပေးအလုတ်ကဘာအလုတ်တုံးခံစားမှုကိုဥစားပေး၍လုပ်ပြီအဲ့ဒါသိချာမှာဟုတ်ကဲ့အဲ့ဒီတော့ဒီတိချာချာဉာဏ်ကိုသုံးရမှာကနော်အဲကာယဝိညာဉ်စိတ်ဤအလုတ်ကိုမှာဖြစ်တော့စိတ်ဤအလုတ်ဘာကိုဥစားပေးလုပ်တုံးခန္ဓာမှုဝေဒနာကိုဥစားပေး၍လုပ်ပြီဟုတ်ပြီနော်အဲအဲ့ဒီလိုပဲအနံ့ဟုတ်ကဲ့လားအနံ့ကိုနှာခေါင်းကရတဲ့အခါအနံ့ကိုပြောတဲ့နော်ဒီကာဏဝိညာဉ်စိတ်ကဘာကိုဥစားပေးလို့တုံးခန္ဓာမှုပဲအနံ့ကိုဘာနဲ့သိအောင်လုပ်တာတုံးခန္ဓာမှုဟုတ်ပါလားအေးအဲ့ဒီသဘောကိုတည်တည်ချာချာနှလုံးသွင်းနော်အဲ့အဲ့လိုပဲရှားပေါ်မှာစားသမျှအစာတွေတောက်သမျှအရေးတွေရှားနဲ့ထိလိုက်တိုင်းထိလိုက်တိုင်းနော်ဇိန်ဟွာခေါ်တဲ့နော်ဇိန်ဟွာပတာရလို့ခေါ်တဲ့ဒီအကြည်ယုတ်ကဘာကိုဥစားပေးပြီသူပြောနော်ခံစားမှုပဲဟုတ်ကဲ့လားအေးအဲ့ဒီသဘောကိုတဲ့အလုတ်ကိုလိုက်၍စိတ်ကလုံကြရတယ်ဟုတ်ကဲ့လားအဲ့တော့ကိုယ်မှာဖြစ်သောစိတ်ကာယဝိညာဉ်စိတ်နှာခေါင်းမှာဖြစ်တဲ့ဗာလဲကာဏဝိညာဉ်စိတ်ဒီရှားမှာဖြစ်တဲ့ဇိဝဝိညာဉ်စိတ်အဲ့ဒီသုံးမျိုးစလုံးဟာဘာနဲ့အလုလုကြတော့ခံစားမှုနဲ့အလုလုပဲဝေဒနာနဲ့အလုလုပဲအဲ့ဒါကိုမိမိတို့ဤဉာဏ်နဲ့မှာတဲ့တည်တည်ချာချာကိုယ်ပြအောင်စဉ်းစားဖို့နော်အဲ့တော့အာယုံ၅ပါးအာယုံ၅ပါးလို့ခေါ်တယ်အာယုံ၅ပါးမှာအသင်းအာယုံအတန်အာယုံနှစ်ခုလို့ကဗာနဲ့အလုဘာကိုဥစားပေးအလုလို့တိကိစ္စာဟုတ်ကဲ့လားအတွေ့အလုအနတ်အလုအရတာအလုတို့ကဗာနဲ့အလုခံစားမှုနဲ့လုပ်သည်အဲ့ဒီသဘောကိုတိတိချာချာဉာဏ်ကရောက်အောင်စဉ်းစားဟုတ်ပြီနော်အဲ့ဒီတော့တဲ့အဲ့ဒီလိုတွေ့ချီတာလေးဟုတ်ကဲ့လားအနံ့ရတာလေးတွေအရတာပေါ်တာလေးတွေခံစားမှုနဲ့အလုလုံးနေတော့အဲ့ဒီအနံ့အဲ့ဒီအရတာအဲ့ဒီအတွေ့တွေမှတ်တမ်းတင်နေထဲဝင်မသွားဘူးလားအေးအဲ့ဒီမှတ်တမ်းတင်တာဘာရဲ့အလုတုံးပညာရဲ့အလုဟုတ်တယ်မဟုတ်လားအဲ့တော့ပညာကဘာတွေသူကမှတ်တမ်းတင်လိုက်တာရောခံစားမှုဝေဒနာအညုံမျိုးကိုမှတ်တမ်းတင်ထားတယ်ဟုတ်ပါလားပါတယ်လို့ရုပ်ခန္ဓာမှာအယေပြားမှာဖြစ်တဲ့ scan sensory cells တွေက report ပေးနေတဲ့ sensation นี่ဟုတ်ကဲ့အဲ့ဒါတွေကိုလည်းပဲသူကပါလုပ်ထားတာလို့မှတ်ထားတယ်အနံ့တွေကိုလည်းသူမှတ်ထားတယ်အရသာတွေကိုလည်းမှတ်ထားတယ်အဲ့တော့တိတိချာချာဉာဏ်ကရောက်အောင်စဉ်းစားဖို့မှာတင်ရခန္ဓာရဲ့အလုတ်ဘယ်လောက်ကျေဝန်းနေသူဘယ်လိုမှတ်တမ်းနေတင်နေဆိုတာကိုအခုသိအောင်လုပ်တာဟုတ်ကဲ့လားအဲ့တော့ခံစားမှုသဘောအမျိုးမျိုးကိုအားတယ်
ป็นยักษ์ขันดากะมัดทารีฮับีละไอ้ดอกมีนตีดารีเลดูมัดทารีชาตีดารีเลมัดทารีพี่ดอกดีดวาระต้องบอกกะชีนีเลวันละเลฮารีขันดามูรีกูเลเวมัดทารีฮับีเนาะไอ้ดอกติเนี่ยขันดาเรเทธารารีตาเรรู้เงาเงาตัวแต่กางบอกกะวันละเมียฮารีกูตุเทธาราเทศทารอเลยตะคุณเนี่ยตะคุณเทวุญญ์มาดูบุญอเมียนเนี่ยจะมาตีเรลัยงับมาทาระไอ้ก็อตุยรู้อนันต์รู้ยาตาเราจะไปลัยงับมาทาระขันธ์สามมึงเนี่ยไล่ทาระอีเอรีตัวบริโกรีตีดีชาจาร์เนี่ยลงตัวนั้นสิ่งนั้นจัดโตบาดีลารู้ลีลีบัวเรียเอรีตีมูรีมัมมูรีเนาะตีมูอับรู้ลูดูวิญญาณขันธ์ไหนลูมัมมูอับรู้ลูดูเป็นเนขันไดอลุขันธ์3หมู่อ่ะวีรเนขันไดอลุหอบบาไปเนาะไอ้นี่ตบอฤวีโกจี้ย่อตะพีพีตะพีพีนังขันดาจี้บาหลุล่ะเนาะจี้ทัวล่ะไอ้นี่นังขันดาจี้เบะปုံเบะนี่จี้บัวล่ะเดเบะตะกาบอกติกาบาตะทินนี่ปี้เดเบะลูนังขันดากะเนขันดาจี้อ่ะหมัดทาเดสุราฤวีโกညာကရောက်လာရင်ညာကစဉ်းစားတတ်လာရင်ပါတယ်မိမိကိုယ်တိုင်ဒီနံခန္ဓာကြီးနဲ့ပါလို့တာတော့ဘဝခကြီးကို၆လာတာမိမိရဲ့နံခန္ဓာဘယ်ပုံပဲနီးကြီးပွားတယ်ဆိုတာကိုအခုဒီပညာနဲ့ပါလို့ရတာတော့စဉ်းစားခွဲခြမ်းဝေဖန်ကြည့်ဟုတ်ပါလားအေးအဲ့ဒီတဘောတွေကိုတည်တည်ချာချာပြောနေတော့အခုခံစားမှုသဘောခံစားမှုကိုဘာခေါ်လို့ဝေဒနာဟုတ်ကဲ့လားအဲ့ဒီဝေဒနာခေါ်တဲ့ခံစားမှုဟာအခုကိုမှဖြစ်တဲ့ဘူးချင်းအေးချင်းနာချင်းကျင်ချင်းဟုတ်ကဲ့လားကြံချင်းချောချင်းဒါတွေဟာပါတယ်ကာယိကဝေဒနာဟုတ်ပါလားဒါတွေကဘာခေါ်လဲကာယိကဝေဒနာဟုတ်ပါအဲ့ဒီလိုပါပဲနှာခေါင်းကနော်အကြည်ယုတ်ကပါတယ်ရအနံ့အမျိုးမျိုးတွေကိုသူမှတ်ထားတယ်အဲ့ဒါတွေကလည်းပါတယ်ရဝေဒနာပဲဟုတ်ကဲ့လားအေးအဲ့ဒီဝေဒနာကနှာခေါင်းကပေးတဲ့ဝေဒနာတွေကိုယ်ကပေးတဲ့ဝေဒနာတွေပြီးတော့ရှာကခြူရချင်တာဖာနာခါတာတွေကိုပြောတာအဲ့ဒါတွေလည်းမှတ်ထားတယ်အဲ့ဒါအားလုံးဟာပါတယ်ရဝေဒနာဟုတ်ကဲ့လားအဲ့ဒီဝေဒနာ3မျိုးစလုံးဟာပါတယ်ရယုတ်ခန္ဓာကိုအခြေပြု၍ပေါ်ပေါက်လာသောဝေဒနာဟုတ်ကဲ့လားဒီဝေဒနာတွေကဘာကိုအခြေပြုတာရောယုတ်ခန္ဓာကိုအခြေပြု၍ပေါ်ပေါက်လာသောဝေဒနာသူတို့ကိုပါတယ်ရကာယိကဝေဒနာအဖွဲဟုတ်ကဲ့လားဝေဒနာအဖွဲဆိုပါတော့ဝေဒနာခန္ဓာဟုတ်ကဲ့လားဝေဒနာဖွဲ့လို့သုံးတာပါတယ်နော်ဝေဒနာခန္ဓာဟုတ်ပါလားအဲ့တော့အဲ့တော့နောက်ထပ်မေးအောင်မှာပေါ့အဲ့ဒီကိုယ်မှာဖြစ်တဲ့ခန္ဓာမှုတွေတော့ပြီးပြီဒါပဲမကားသေးဘူးခန္ဓာမှုဆိုတဲ့စကားဝေဒနာဆိုတဲ့စကားတဲ့မစိတ်ဆင်းရဲနေတာဟုတ်ကဲ့လားပူပန်နေတာကြောက်ရနေတာအဲ့ဒါတွေလည်းပါတယ်နော်ခံစားမှုပဲဟုတ်ကဲ့လားအဲဒီဟာတွေမရှိဘူးလားရှိတယ်ဟာတွေစေတတိကဝေဒနာအပွဲအဲ့တော့ဝေဒနာအပွဲပဲနှစ်ခုဖြစ်သွားတော့နှစ်ခုဟုတ်ကဲ့လားစိတ်မှဖြစ်တော့ခံစားမှုဝေဒနာအပွဲကတစ်ခုကိုယ်မှဖြစ်တော့ခန္ဓာမှုဝေဒနာအဖွဲ့ဟာတစ်ခုဟုတ်ကဲ့လားကိုမှဆိုတဲ့ဟာကတကားသုံးခုဟုတ်ကဲ့လားပါတယ်ရအေးပြားမှဖြစ်တာပြီးတော့ပါတယ်နှာခေါင်းမှဖြစ်တာပြီးတော့ပါအောင်ရှာမှဖြစ်တာအဲ့ဒီတော့အဲ့ဒီဟာကိုတဲ့တိတိကျကျကြည့်ပြန်ပြီးစဉ်းစားအခုသင်ခဲ့တဲ့ထဲမှာသင်ခဲ့တဲ့ထဲမှာအခုကာယိကဝေဒနာဆိုတဲ့ကိစ္စတွေပေါ်လာတယ်နော်กายิกဝေဒနာတွေပေါ်လာတယ်ဆိုတာဟာဘာနဲ့ပေါ်လာတာတို့အရေးပြားဘောကဟိုကနေအောင်ကြီးတွေဦးရင်းနေက
ญาณนี่จริงๆๆๆเนี่ยญาณนี่บาผิดรู้กูเด้อะห่าบาเด้อเวทนาขณะกูว่าขันไหนน่ะเด้ปู่อยู่เปลี่ยนล่ะยังแต่รู้เปล่ารู้ไม่ขันไหนมูไม่ขันไหนมูบ่เนี่ยเปล่ารู้ทุกขเวทนาเนี่ยเปล่าเลยหอกล่ะเอ้อล่ะหาคู่มาผิดตาไอ้นี่รู้เว้อนังกูเว้ผิดๆอยากากูเว้ผิดๆที่ขันธ์ธรรมกูเวทนาเลยอ่ะโยนี่ล่ะมะล่ะ ไอ้เราตีริชาจาจิไอ้เราဝင်လာတာတွေကပါတယ်လို့အာယုန်တွေဟုတ်ကဲ့လားအဲ့ဒီဝင်လာတဲ့တကားတွေကိုဘယ်လိုခေါ်လို့ဒွါရဟုတ်ကဲ့လားအာယုန်၃မျိုးဒွါရ၃ခုဟုတ်ကဲ့လားအဲ့ဒီမှာစိတ်၃မျိုးဟုတ်ကဲ့လား ไอ้สิทธิ์แท้มาป่าได้ป่าได้เวทนาฤทธิ์หอกล่ะไอ้ไอ้ห่ากูญาณก็หยอดออกซึนซาไอ้หลูเนี่ยกิสสะอลุลุงนี่แท้อลุหาได้เบเสร็จมารุวิปากะเสร็จวิปากะวุมาหอกล่ะโหนี่ฤทธิ์มาติงแก่ได้ป่าได้รู้วิปากะวุ ဟုတ်ကဲ့လားဝိပါကဝတ်မှာဖြစ်နေတဲ့စိတ်တွေဟုတ်ကဲ့လားဒါစိတ်တွေဉာဏ်စိတ်ကြားစိတ်အတွေးစိတ်အနံ့စိတ်အရာတာစိတ်ဟုတ်ကဲ့လားအဲ့ဒီစိတ်တွေဟာပါတယ်ဝိပါကပါရီကြောင့်ဝိပါကခေါ်တာနော်အကျိုးဝိညာဉ်ဟုတ်ကဲ့လားအကျိုးဝိညာဉ်တွေမှုတုပါခေါ်တယ်ဝိပါကအဲ့ဒီအကျိုးဝိညာဉ်တွေထဲမှာ ပါလာတယ်ပါတယ်ခံစားမှုတွေဟုတ်ကဲ့လားအကျိုးဝိညာဉ်တွေမှာပါလာတော့ခံစားမှုတွေအဲ့ဒီခံစားမှုတွေအလုံးဘာလို့ခေါ်တာလဲကာယကဝေဒနာကိုယ်ကိုအခြေခံ၍ဖြစ်တော့ခံစားမှုတွေဟုတ်ပြီနော်အဲ့ဒါဟာဘယ်မှာဖြစ်တာရောဝိပါကဝတ်မှာဟုတ်ကဲ့လား วิปากาวุสุราบาเรอจุอภิเนปอลบ่าวหลาดอนังคันดาเอริเอานอกตะคู่เตชาจิหอริเสตติกะเวรณาเนาะเสตติกะเวรณาหอริวิปากาวุกะปี้ไล่เตอายุปูเรลุดี အရေးပြားကပြောလိုက်တာဟုတ်ကဲ့လားပူသွားပြီဆိုရင်ပါတယ်နော်။ဘာနဲ့ပြောလိုက်တာရောကာယကဝေဒနာနဲ့ပြောလိုက်တာပူတယ်လို့ဖြစ်သွားတဲ့အခါကျတော့စိတ်ကလည်းပဲခံစားမှုမဖြစ်ဘူးလား။ဆက်နေတာဟုတ်ကဲ့လားစိတ်ကဖြစ်လာတဲ့ဝေဒနာသည်ပါတယ်နော်မကြိုက်တော့မနှစ်သက်တော့ဝေဒနာ ဟုတ်ကဲ့လားဒီကကာယကကဘာနဲ့တည်င်းပို့လိုက်ကြတော့ဒုက္ခဝေဒနာနဲ့တည်င်းပို့လိုက်တာဟုတ်ကဲ့လားအဲ့ဒီကြတော့စိတ်ကဆက်ပြီးတော့ဘာနဲ့သူကအလုံးလုံးကြကြတော့ဘာနဲ့တော့သောမနတဝေဒနာဟုတ်ပြီနော်ပြေချာကြည့် ဒုက္ခဝေဒနာနဲ့ဘာနဲ့ဆက်တုံးသောမနတ္တဟုတ်ကဲ့လားအဲ့ဒီလိုပဲကောင်းခံစားမှုပါတယ်တုခဝေဒနာဒုက္ခဝေဒနာနဲ့ဘာနဲ့တွဲတုံးသောမနတ္တဒုက္ခဝေဒနာနဲ့ဘာနဲ့တွဲတယ်သောမနတ္တအဲ့အဲ့ဒီတော့အဲ့ဒါမြင်ပြီမဟုတ်လား ဘာနဲ့ဘာနဲ့ဆက်နေတာရောနာမခန္ဓာမှာဖြစ်နေတဲ့ခန္ဓာမှုဝေဒနာနှင့်ယူပဲခန္ဓာမှာဖြစ်သောခန္ဓာမှုဝေဒနာနှစ်ခုတစ်ခုနဲ့တစ်ခုဆက်ပြီးတော့အလုံးလုံးပဲဒုက္ခဝေဒနာပေါ်ရင်ဘာဖြစ်လဲသောမနတ္တဝေဒနာဖြစ်တယ်ဒုက္ခဝေဒနာပေါ်ရင်သောမနတ္တဖြစ်တယ်ဟုတ်ပြီနော်အဲ့ဒီမှာအရင်ကသင်ထားခဲ့ပြီလားဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်လို့ရှိရင်ဘာဖြစ်လဲအ
看我为人呐，过马屁的，好个了。爱的家路是因，谁家屁的看啥木啊？把可怜，乌别卡为人呐，好个了。爱的罗阿杜卡马杜卡为人呐，屁因，把屁的，乌别卡。阿杜卡阿杜卡马杜卡披露起因谁家把撇的乌贝卡乌贝卡为哪撇的阿里若为哪边的牛撇多少小牛谁撇卡都牛又撇卡都牛好比阿里马特比若对于恰恰哪里昂路亚美切卡好比杜卡杜卡阿杜卡马杜卡卡没马屁的喽，嗯，尾巴个，好个了，好好，多么那大的，多么那大的卡，尾巴个什么马屁，什么屁东西了？干嘛我？什么屁的？干嘛我马屁的？哎，大哥，这位大家，你要哦，现在。好个了，干嘛我马大兵把个皮打中，谁马皮多为了那米个皮的，哎罗等你呀，那等你呀，这生那这生丢了，丢不？为把个我皮皮嘛，阿古听个嘞，听阿爸爸了，为把个我皮皮罗嘛，吉利达我，吉利达我皮嘛把皮嘞，干嘛我，干嘛我妈妈把这个皮打中？多么难打，多么难打，乌贝卡为了哪位？皮巴的，阿漏漏的，阿漏漏嘛，皮的，好个了。杜啊，杜古来啊，阿漏漏的。第五把卡的嘛，巴的喽。谁卡阿漏漏阿拉木夫，巴的喽。阿尤涅多拉鲁阿漏漏家的，对，大家波拉拉喽。就为把家里包拉拉，阿里罗娘啊，要好现在也没一切罢了。这马皮都看咱母娘皮呀，我这个罢了。干嘛我有马皮都看咱母娘皮大个不要了？为把家务，阿拉姑娘啊，要好现在喏。哎，你妈的！阿古弟弟恰恰打的有亏比较，谁说说这个阿龙来面呢？阿六弟来对家的，阿拉温拉的面哈的有都把六米了，麦当天呢？好个啦，温拉的面的有把六个了，麦当天呢？哎，麦当天呢？阿六古把可能天呀也阿六，麦当天呢？哎，麦当你也把去了，阿龙阿龙面的，好个啦。แต่ลูกมีอารมณ์ที่เรียนได้ไหมกูกูไรกูตัวขยิบกูเช่าลาโรมีนาเรียนมักเฮโรกูกูเตรียมท่าเรียนสลาวงีเข้ากันละเยี่ยมมาสารีเล็ดตัดเดออังกฤษอาบาสารีเล็ดตัดยาอะไรสลาวงูนี่มันมามีบุระบริวัติบริวัติมาทาราโรเออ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 เป็นยังขนาดยีเรทเท่าเรียนหายบลาวมีอารมณ์สุรากูยีตัวจีลูกูมีอาบุญเข้ากันละแต่ยินได้เลยกูเชื่ออะไรดีโอมาถ้าเนี่ยมาลุกย่อเลยเนี่ยมาตั้งเนี่ยอังกฤษย่ออังกฤษตั้งเนี่ยเข้าไปละมันไม่มีบุญละไม่มีเลยเอ็ดอะไรเบ็ดอะไรเนี่ยเบ็ดอะไรเวชีเดียวเนี่ยสิ่งเนี่ยน่าเวชีเดียร์เข้ากันละขณะกูเนี่ยด้วยทาร์เรด้วยทีริเวยังมีอาตัวมาถ้าเข้ากันละนักเข้ามาอย่าทาร์เรนั่นนี่เลยมาถ้าละเช้าเนี่ยด้วยเรด้วยทีเลยเวมาถ้าละไอ้ที่เนี่ยขันดาดูบัวลิลิดูบัวลิลิบักขันดาอีจีบัวนั่นนั่งขันดาอีจีบัวนี่เข้าบ้านละไอ้ที่ตัวบัวตีมาอ๋อนั่งขันดาเอตีเท้าท้าบุญตัวเข้าบ้านละไอ้ที่มาดีจะเปลี่ยนเส้นราอุ่งอยู่เบ็คขันดาตีเท้าแกขาอเมียสะจุยลุนุใจลุฮัลล่ะที่ยีเนี่ยดีหายาเนี่ยดีลิลิชูเนี่ยใช่หรือดีขันดากูว่าแบบนี้ละจีทวาร์จีทวาร์เนี่ยข้าเจ้าตู้มาภาษีเนาะตู้เนี่ย
ခေါင်းနဲ့လက်နဲ့မျက်နှာနဲ့သဘင်နဲ့အရက်ဒီးတဲ့ပို့ပြီးတော့ရှည်လို့မရဘူးအရက်အများဆုံးရှည်တော့6ပေပဲဟုတ်ကဲ့လားအေးအဲ့ဒီလို तू ကပါရှိရောပုံသေးပုံသေးဟုတ်ကဲ့လားပြီးတော့အဆိုရင်အသားအယောင်ဟုတ်ကဲ့လားမျက်နှာဟုတ်ကဲ့လားအဲ့တော့အခုဒီလိုပြောမြန်မာလို့ပြောလိုက်ရင်နဲ့မြန်မာဣပုံပန်းတန်တာမမြင်ဘူးလားမြင်တယ်ထို့အတူမြန်မာနဲ့ဒီနှိစက်တဲ့လူမျိုးတွေလည်းပဲမြန်မာနှင့်ပုံပန်းတန်တန်တူတာတွေအများကြီးရှိတယ်။ဒါတော့အခုပြောရင်းနဲ့ကြောင်းရာကယူပက်ခန္ဓာရဲ့ပုံစံကသူ့ဟာသူပုံသေးနီးနဲ့သူတွားတာနော်နာမည်ခန္ဓာခေါ်တဲ့နာမ်ခန္ဓာကြတော့အဲ့ဒီလိုပုံသေးမဟုတ်ဘူးဟုတ်ကဲ့လားဘယ်လိုပြောတော့ဒီကမိမိကိုယ်တိုင်အခုတက်နေတဲ့ဘာတွေလို့စကားလုံးနေအဲ့ဒီစကားလုံးတွေဟာအမိကပြောတဲ့စကားတွေကိုကိုယ်ကဖြတ်ပြီးတော့ဟိုရင်တော့အမိသားသာစကားခေါ်တယ်ဟုတ်ကဲ့လားအဲ့ဒါတွေဟာဘယ်ထည့်ထည့်ထားတာလဲဒိညာခန္ဓာတွေထည့်ထားတာဒိညာခန္ဓာကြီးကနာမ်ခန္ဓာကြီးကိုတိဆောက်လိုက်တော့အဲ့ဒီနာမ်ခန္ဓာထဲမှာဘာတွေပါနေတာလဲစကားလုံးတွေပါတယ်ကိုယ်လည်းဒီစကားလုံးတွေပြောရတယ်သူများပြောတာကိုလည်းကြရတယ်ဟုတ်ပြီအဲ့ဒီတော့အဲ့ဒီတော့မြန်မာဣရုပ်အစင်းတန်တာနဲ့အလွန်တူပါတယ်ယူရီးယားမလေးရှားတွေရှိတယ်မလားအဲ့သူတို့ရဲ့ယူဘက်ခန္ဓာအသွင်တန်တာမြန်မာတို့နဲ့တူတော်ညာလည်းပဲယူရီးယားကဘာစကားပြောတာလဲယူရီးယားစကားပဲမလေးကမလေးစကားပဲပြောအဲ့ဒီစကားကြီးကိုနားလေလားအေးအဲ့ဒီတော့ဘာကွာသွားတာလဲနာမည်ခန္ဓာတိဆောက်ပုံချင်းမတူပါဟုတ်ကဲ့လားနာမည်ခန္ဓာတိဆောက်တဲ့အခါဘာကအရေးကြီးနေတာပတ်ဝန်းကျင်ဟုတ်ကဲ့လားပတ်ဝန်းကျင်ဆိုတာအနည်းဆုံးကပြောတော့အမိအဖဟုတ်ကဲ့လားညီကိုမောင်တို့မှပြောပါတယ်နော်အတန်းမှသင်နေတဲ့ဆရာသမားတွေသူတို့ကမလုပ်ကြတော့ပြင်ပေးသမျှကိုအကုန်နာမ်ခန္ဓာကယူထားတာဘယ်တကားကယူထားတာလဲပြင်ညက်ခန္ဓာကယူထားတာဟုတ်ပါလားအဲ့တော့အဲ့ဒီတင်ညက်ခန္ဓာကြီးနဲ့တွဲပြီးတော့ဘာကြီးကကြီးထွားလာတာလဲနံခန္ဓာကြီးကကြီးထွားလာအေးအဲ့ဒီသဘောကိုသိသိချာချာဉာဏ်ကရောက်အောင်စဉ်းစားအဲ့တော့မြန်မာရဲ့နံခန္ဓာနဲ့ယူရီးယားနံခန္ဓာပါဖြစ်တော့မတူဘူးနော်အဲ့ဒီလိုပဲအင်္ဂလိပ်အမေရိကန်နဲ့မြန်မာတို့နဲ့မတူဘူးဟုတ်ပါလားเออไอ้มาตู่เนี่ยอาจารย์อาญาดิฮะเนี่ยอกูပြောနေတယ်ဗါးတွေစကားလုံးနေမတူဘူးပြီးတော့ဗါးတယ်စာတွေလည်းမတူဘူးဟုတ်ကဲ့လားတင်ထားတဲ့စာတွေကလည်းမတူဘူးမတူဘူးเนาะအဲ့တော့လူတစ်မျိုးနဲ့တစ်မျိုးကွဲကြားသွားပြီဆိုတာဟာဘာကွာသွားတာလဲနာမည်ခန္ဓာတိဆောက်ပုံချင်းမတူပါအဓိကပဲแท้ပါနော်ပင်ညက်ခန္ဓာတဲ့မှာပါနေတာဟုတ်ကဲ့လားအဲ့ဒီသဘောတွေကိုဉာဏ်ကရောက်အောင်စဉ်းစားမှဟုတ်ကဲ့လားမိမိမှာတကယ်ရှိနေသောနံခန္ဓာဟုတ်ကဲ့လားအဲ့ဒီနံခန္ဓာဆိုတာဟာဘာမြတ်ဘာနံခန္ဓာလဲမြန်မာတို့နီးနဲ့မြန်မာတို့ယဉ်ကျေးမှုနှင့်တိဆောက်ထားသောနံခန္ဓာဟုတ်ကဲ့လားအဲ့ဒီသဘောကိုဉာဏ်ကရောက်အောင်စဉ်းစားရเนาะအဲ့ဒီမှားတဲ့သေးသေးချာချာစဉ်းစားအဲ့တော့အခုပြောတဲ့နေရာမှာတင်ညက်ခန္ဓာခေါ်တဲ့မှတ်တမ်းတင်တဲ့စိတ်ကခံစားမှုအားလုံးကိုလည်းသူမှတ်တမ်းတင်တာလေခံစားမှုအားလုံးကပါတယ်လို့ကိုယ်မှာဖြစ်တဲ့ခံစားမှုအမျိုးမျိုးလည်းမှတ်တမ်းတင်ထားတယ်ပြီးတော့ပါတယ်လို့စိတ်မှာဖြစ်သောခံစားမှုအမျိုးမျိုးကိုလည်းပဲမှတ်တမ်းတင်ထားတယ်ဟုတ်ကဲ့လားအေးအဲ့ဒီဟာကခံစားမှုနဲ့သိတယ်ဆိုတာတွေရောသိတာနဲ့ခံစားတာနဲ့တူလားအေးသိတာတွေရောဘာလို့ခါတာလဲမှတ်တမ်းတင်ထားတယ်ဟုတ်ကဲ့လားသိတာတွေမှတ်တမ်းတင်ထားတယ်ပြီးတော့ဗါတယ်ခံစားမှုတွေမှတ်တမ်းတင်ထားတယ်ဒါရင်ပဲလားအာထုတ်ထားတာတွေကြိုးစားထားတာတွေလည်းဘာလို့ခါတာလဲမှတ်တမ်းတင်ထားတာဟုတ်ကဲ့လားအဲ့ဒါတွေကဘာရဲ့အဖွဲ့အစည်းကြီးတော့
nan khanda i apoe siji haba la e eri lo nan khanda apoe siji shi man go mimmi nyan ga tui bo be boun be ni nan khanda ji phoe si tha de su ra go nyan ga tho thwin sin jin dat pho haba la eri ma de adika a phin a ye ji ni de a che ga ဟုတ် တယ် နေရာ တွေ ကပြော ခဲ့ ပြီ เนาะ အခု လည်း ပဲ ထပ် ပြီး ပြော ထား တယ် အဲ့ဒီ ပြီ ဆို တဲ့ စိတ် မှတ် ဆို တဲ့ စိတ် ခံစား ဆို တဲ့ စိတ် အထုတ် ဆို တဲ့ စိတ် တွေ တယ် မှာ เนาะ ဒီ ကလေး လေး စကား ပြော တဲ့ ကလေး က နေ ပြီး တော့ သူ ဘာ တွေ တိ လာ တယ် ငါ လို့ ဆို တဲ့ အတိ က သူ့ ခဲ ကို ဝင် လာ တယ် ငါ ဆို တော့ အတိ ပြီး မွေး ကင်းစား က ပါ လာ တာ လား မဟုတ်ဘူးဘယ်ကြမ်းမှပြုစီရောက်လာတာတော့စကားပြောရမှာအဲ့ဒီအချက်ပိုင်းနဲ့အောင်ဒီလောက်ကငါသည်ပါတယ်တော့နောက်မှဝင်လာတာစကားပြောတတ်မှငါဝင်လာဝင်လာရုံနဲ့မကောက်သူကဘာလုပ်တော့အလွန်ယုံကြည်တဲ့ငါဆိုတဲ့ငါအဟုတ်ရှိတယ်လို့ဟုတ်ကဲ့လားအဲ့ဒီလိုယုံကြည်ကြီးနဲ့စွဲစွဲလန်းလန်းဘာလုပ်ခါတာတော့မှတ်ထားတာ အဲ့ဒီစကားတဖြင့်တတိချပြောမယ်ဟုတ်ကဲ့လားမှတ်တယ်ဆိုတဲ့ပညာကနော်မှတ်ယူမှတ်ထားပြီးတော့မစွဲရင်ဘာဖြစ်သွားတော့ပျောက်ပျောက်သွားတယ်တင်ညက်ခန္ဓာတဲ့ကြာကြာမနေဘဲနဲ့ပျောက်သွားတာ၄အများကြီးဟုတ်ပြီနော်အဲ့ဒါတေချာကြီးတင်ညက်ခန္ဓာတဲ့တော့ဝင်လာတယ်ကြာကြာမနေဘူးပျောက်သွားတာ၄အများကြီး ဟုတ်တော့ကြာကြာကျွဲပြီးတော့နေတာမရှိဘူးလားအေးအဲ့ဒီစကားကိုသိသိချာချာနားလေအောင်ကြိုးစားရမယ်ကြိုးစားရမယ်နော်အဲ့ဒီတော့အဲ့ဒီမှတ်ထားတဲ့အမှတ်တွေကိုဘာလို့ခေါ်တော့ပညာအဲ့ဒီမှတ်ထားတဲ့ဟာတွေကမြောက်များစွာဖြစ်လာတော့သူဘာကြီးဖြစ်လာတော့အဖွဲ့ကြီးဟုတ်ကဲ့လား အဲ့ဒီအဖွဲ့ကြီးကိုပါဠိလိုပဲလို့ခေါ်တော့ပါဠိလိုခန္ဓာဟုတ်ကဲ့လားပညာခန္ဓာပညာခန္ဓာကိုပါဠိလိုထုံးစံတိုင်းရေးလိုက်တော့ဘယ်လိုရေးရုံပညာခန္ဓာဟုတ်ကဲ့လားပညာခန္ဓာဆိုပါတယ်မှတ်ထားတဲ့အဖွဲ့ကြီးဟုတ်ကဲ့လားအေးအဲ့ဒါကိုသိချာကြည့် အဲ့တော့အဲ့ဒီမှတ်ထားတဲ့အဖွဲ့ကြီးတင်ညက်ခန္ဓာတို့ပေမဲ့အဲ့ဒီမှတ်ထားတဲ့အမှတ်ကမစွဲရင်မနေဘူးစွဲမှာစွဲမှာပါလို့ကြတော့ကြာကြာနေတာဟုတ်ကဲ့လားအဲ့ဒီကြာကြာစွဲနေတဲ့ဟာကိုတဲ့ဘာခေါ်တော့ဥပါဒံဟုတ်ကဲ့လားနော် အဲ့ဒီတဘောကိုတဲ့ညာကရောက်အောင်စဉ်းစားဟုတ်ကဲ့လားစွဲနေတဲ့အစွဲဖြစ်လာရင်ဘာခေါ်လဲဥပါဒံเนาะအဲ့တော့ဟောဒီမှာပြချာကြည့်ပညာတက်တက်ကပညာပဲเนาะမှတ်ယူမှတ်တာအဲ့ဒီမှတ်တာလေးတွေစွဲသွားတော့ဘာခေါ်လဲပညာဥပါဒံအဲ့ဒီဟာကိုတဲ့ အခုဘုရင်နဲ့ပါဠိလိုစကားတွေ့ခေါ်လိုက်တော့ပါတယ်ဝิญญုပါဒံအဲ့လိုခေါ်တယ်ဝิญญုပါဒံဟုတ်ကဲ့လားအဲ့အဲ့ဒီဝิญญုပါဒံကလည်းပဲပညာလိုပဲဘာဖြစ်တော့အဖွဲ့ကြီးဟုတ်ကဲ့လားအဲ့အဖွဲ့ကြီးဖြစ်တော့သူ့ကိုဘာခေါ်တော့ခန္ဓာဟုတ်ကဲ့လားဝิญญုပါဒနဲ့ခန္ဓာ အစွဲအဖွဲ့ကြီးဟုတ်ကဲ့လားအစွဲအဖွဲ့ကြီးဘာခေါ်တော့ပညုပါဒနဲ့ခန္ဓာမှတ်ထားတဲ့အစွဲအဖွဲ့ကြီးကိုပညုပါဒနဲ့ခန္ဓာဟုတ်ပါလားအဲ့တော့ခန္ဓာကခန္ဓာကပညက်ခန္ဓာကတစ်မျိုးပြီးတော့ပါလေတော့ပညုပါဒနဲ့ခန္ဓာကတစ်မျိုးဟုတ်ပါလားအဲ့ဒီနှစ်မျိုး ကိုယ်ပြရတာကိုဉာဏ်ကရောက်အောင်စဉ်းစားပညုပါဒံကစွဲနေမှာဘာဖြစ်လာတာလဲ
ติญญะขันธาก็ซวยมาติญญุปาระเนขันธาဖြစ်လာတာအစွဲရှိမှဥပါဒံဖြစ်တာမစွဲရင်မဖြစ်ဘူးဟုတ်ပြီနော်အဲ့ဒီသဘောမှားတဲ့အခုခန္ဓာပဲနှစ်ပါးဖြစ်သွားတယ်တင်ညက်ခန္ဓာကတပါးတင်ညုပါဒနဲ့ခန္ဓာကတပါးခန္ဓာပဲနှစ်ပါးဖြစ်သွားတယ်နှစ်ပါးအဲ့ဒီသဘောကိုပါပဲအဲ့ဒီသဘောကိုပဲခံစားမှုခန္ဓာမှုကိုပါခေါ်ရောဝေဒနာဝေဒနာတွေစုထားတာကိုပါခေါ်ရောဝေဒနဲ့ခန္ဓာဟုတ်ကဲ့လားခန္ဓာမှုတွေစုဖွဲ့ထားတာကိုပါခေါ်ရောဝေဒနဲ့ခန္ဓာအဲ့ဒီဝေဒနဲ့ခန္ဓာတွေကကြာကြာမနေရင်ပြီးသွားဒါပေမဲ့အဲ့ဓာရီပုံမှာမပါလို့နေတာလို့စိုးဝဲနေရင်ပါတယ်လို့ဝေဒနုပါဒာနဲ့ခန္ဓာဟုတ်ပြီနော်အဲ့ဒီတဘောကိုသိသိချာချာစဉ်းစားတော့အခုခန္ဓာနှစ်ခုဟုတ်ကဲ့လားပါတယ်ရိုးရိုးခန္ဓာနဲ့ဥပါဒနဲ့ခန္ဓာအဲ့ဒီတဘောအတိုင်းပဲတဲ့သိနေတာလေးတွေကိုပါခေါ်ရဲဝိညာဉ်သိနေတဲ့အဖွဲ့ကိုပါတယ်ဝိညာဉ်နဲ့ခန္ဓာသိအဖွဲ့ကိုဝိညာဉ်နဲ့ခန္ဓာအဲ့ဒါတွေစွဲသွားတော့ပါတယ်နော်ဝိညာဏုပါဒာနဲ့ခန္ဓာအဲ့တော့ဘယ်နှမျိုးရှိပြီတော့၃မျိုးဝိညာဉ်ရဲ့ဝေဒနာရဲ့ပညာရဲ့နောက်ဒီဘက်ကပါတယ်နော်ဥပါဒာနဲ့ခန္ဓာ၃မျိုးရှိမလားအေးအဲ့မှာအာထုတ်ထားတာတွေကိုဘယ်လိုခေါ်တော့သင်္ခါရဟုတ်ကဲ့လားအာထုတ်ထားတာတွေဘယ်လိုခေါ်တော့သင်္ခါရအာထုတ်ထားတဲ့အဖွဲ့ကိုဘယ်လိုခေါ်လဲသင်္ခာရခန္ဓာဟုတ်ကဲ့နော်အဲ့ဒီအထုတ်ထားတဲ့ဟာတွေစွဲနေငါဘယ်လိုကြိုးစားထားတာငါဘယ်လိုကြက်ထားတာငါဘယ်လိုအိတ်ပြက်ခံပြီးလုပ်ခဲ့တာတွေမရှိဘူးလားအေးအဲ့ဒီဟာတွေကပါတယ်လို့သင်္ခာရခန္ဓာတွေကစွဲနေတော့ဘာခေါ်တော့သင်္ခာရုပါဒာနဲ့ခန္ဓာအဲ့ညီမမလားအဲ့ဒီတော့ခန္ဓာကဒီဘက်ကခန္ဓာပဲနှစ်ပါးတော့လေးပါးဥပါဒံနဲ့ခန္ဓာက၄ပါးဟုတ်ကဲ့လားအဲ့တော့ခန္ဓာရှိရင်ဗာရှိရောဥပါဒံနဲ့ခန္ဓာရှိတာသိပြီနော်ဟုတ်ပြီအဲ့ဒါအပြင်ဒီကိုယ်ခန္ဓာကြီးမရှိဘူးလားအဲ့ဒီကိုယ်ခန္ဓာကြီးမှာစွဲတာကြီးရှိတာဘလို့ဟာကိုခေါ်တာတော့ခန္ဓာကိုကြည့်ပါတယ်ရူပခန္ဓာအဲ့ဒီရူပခန္ဓာကြီးစွဲနေတဲ့ဟာနာမခန္ဓာလိုပဲလားဘလို့တော့ဟုတ်ကဲ့လားအဲ့ဒီစွဲနေတဲ့ဟာကိုခေါ်တော့ပဲခေါ်လို့ရူပဟုတ်လားရူပပါဒာနဲ့ခန္ဓာဟုတ်ကဲ့လားကိုယ်ခန္ဓာမှာစွဲနေတဲ့ဟာကိုဘယ်လိုခေါ်လဲရူပပါဒာနဲ့ခန္ဓာဟုတ်ပြီနော်အဲ့အဲ့ဒါဘယ်လိုဟာတွေခေါ်တာတော့ဘယ်လိုဟာတွေတော့အမလေးရှင်းရှင်းလေးအခုရေးနေတာဘယ်သူကရေးတာတော့ဒီလက်ချောင်းလေးတွေကရေးနေတာမဟုတ်လားဒါဘာနဲ့ရေးနေတာညာဘက်လက်နဲ့ရေးနေတာညာဘက်လက်ကဘာလုပ်နေတာတော့တက်ကျွမ်းထားတာညာဘက်လက်ကဘာလုပ်ခဲ့တာတော့ပါကြီးပါတက်ကြွတာရေးဖို့တက်ကြွထားတာဘယ်ဘက်ကဒူလောက်တက်လဲညာဘက်ကဘာလုပ်နေလဲရေးတဲ့ဟာတွေတက်ကြွထားတာတွေမစွဲဘူးလားအေးစွဲလို့ဒါသူကရေးတတ်တာဘယ်ဘက်ရေးခိုင်းရင်ညာလောက်မရေးတတ်ဘူးအေးအဲ့ဒီလိုစွဲနေတာကိုဘာခေါ်တော့ရူပပါဒာနိခန္ဓာမြင်ပြီလားရုပ်မှလည်းပါရှိတော့စွဲတယ်အေးအဲ့ဒီအစွဲတယ်အဲ့ဒီတော့ဒီဘက်ကပါတယ်နော်ခန္ဓာ၅ပါးဒီဘက်ကပါတယ်နော်ဥပါဒာနဲ့ခန္ဓာ၅ပါးအေးအဲ့ဒါကိုသေချာနားလည်အောင်လုပ်အဲ့ဒါအရေးကြီးနေတာနော်အဲ့ဒါအရေးကြီးနေတာဟောဒီပင်ရဲ့ခန္ဓာတွေထည့်ထားတဲ့ဟာတွေအားလုံးဟာဘာဖြစ်မှာလဲစွဲမှမစွဲရင်မရဘူးဟုတ်ကဲ့လား
ซวยพี่ဆိုရင် तू อ่ะเบเท่ยောက်ตัวไปเนาะอุปาทานเนี่ยขันธ์ได้ยောက်ตัวไปအဲ့တော့မိမိမှာပါရှိတော့ခန္ဓာ၅ပါးရှိတယ်လို့ပါလဲရှိနေတော့ဥပါဒာနဲ့ခန္ဓာ၅ပါးလဲရှိနေတယ်ဟုတ်ပြီနော်အေးအဲ့ဒီအကြောင်းအရာကိုတဲ့တည်တည်ချာချာဖတ်ပြီးတော့နားလည်အောင်စဉ်းစားရမယ်အဲ့တော့အခုဒီလိုဥပါဒာနဲ့ခန္ဓာတွေရောက်အောင်ထည့်ထားရတာတွေမြောင်များစွာကလေးဘဝတုန်းကတည်းကသင်္ချာတွတ်တက်အောင်မလုပ်ရအောင်အလီပြင်းရတယ်ဟုတ်ကဲ့မလားငယ်ငယ်လေးကကြက်ထက်စနစ်ဆက်နယ်လေးတရားလေးသက်လေးအခုထိမရဘူးလားဘယ်ထည့်ထားတာသင်ညူပါတာနဲ့ခန္ဓာတဲ့ကိုထည့်ထားတာမလားအေးအဲ့ဒါမရှိရင်ခဏငါမတွတ်တက်တော့ဟုတ်ကဲ့လားအဲ့ဒီသဘောဟာအားရဲ့အကြောင်းကိုပြောနေတာမိမိမှာရှိသောဥပါဒဏ်နဲ့ခန္ဓာအဟုတ်ရဲ့ရှိတယ်အဟုတ်လည်းပဲဖြစ်တော့အလုတ်လုတ်တယ်ဟုတ်ပြီနော်အေးအဲ့ဒီဟာအဲ့တော့ဒီလက်ကလေးတွေ10ချောင်းလူတိုင်းဒီလက်10ချောင်းရှိပေမယ့်လို့တိုက်ပရိုက်တာချပေးရင်ဒီလက်10ချောင်းနဲ့ရိုက်တတ်လားဘယ်သူမှရိုက်တတ်တာလဲအာလေ့ကျင့်ထားမှာအဲ့တော့လေးကျင့်တက်ကျွမ်းတယ်ဆိုတာဘယ်သူကတတ်နေတာလဲစိတ်တင်မဟုတ်ဘူးဘယ်သူကပါတတ်တာလဲငလက်ချောင်းလေးတွေကလက်ချောင်းလေးတွေကဘာလေးတွေတုံးအေးသူ့မှာဘာရှိနေတာလဲဥပါဒံရှိတယ်မျက်စိနဲ့မကြည့်ဘဲနဲ့ကြိုင်လိုက်တာနဲ့သူပါတယ်ဒါအေးပဲဒါကကြည့်ပဲသူပြီးပဲဟုတ်တယ်မဟုတ်လားအေးအဲ့ဒီလိုပါပဲစန္ဒယာတီးတဲ့ဆရာကြီးဒီစန္ဒယာခလုတ်ကလေးတွေဒီလက်ဆက်ချောင်းလုံးကပြီးပဲဟုတ်ဘူးလားသူဘာလို့ဒီလိုမှန်ကန်ကန်ကန်နှိမ့်နိုင်ရတယ်။နာမခန္ဓာမှာရှိနေတဲ့ဥပါဒံကပညာကမှတ်ထားတဲ့အပြင်ဘယ်သူကပါမှတ်တယ်ကို။ယူပုပါဒံကပါမှတ်ထားတာ။မှတ်လို့သူဘာလုပ်ကြတယ်။ပြီးနိုင်တာ။ဟုတ်ပြီနော်။အဲဒီဟာကိုဉာဏ်ကရောက်မှဘာကိုသိရတယ်။ခန္ဓာ၅ပါးနှင့်အတူပါရှိနေရတယ်။ဥပါဒဏ်နဲ့ခန္ဓာ၅ပါးလည်းရှိတယ်ရှိတဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးကဘာလုပ်နေတာတော့ထောက်ပံ့နေတာဟုတ်ကဲ့လားဥပါဒဏ်နဲ့ခန္ဓာ၅ပါးကဘာလုပ်နေတာထောက်ပံ့နေတာဒီတဘောကိုတည်တည်ချာချာဉာဏ်ကရောက်အောင်စဉ်းစားမှဟုတ်ကဲ့လားအဲ့ဒီတော့ယူပဲခန္ဓာမှာလည်းပဲပါရှိရောဥပါဒဏ်နဲ့ခန္ဓာဖြစ်နာမခန္ဓာမှာလည်းပဲဥပါဒณะခန္ဓာအလုံးပေါင်းလိုက်တော့ဥပါဒณะခန္ဓာပဲနှပါတော့၅ပါးဒီဘက်ကလည်းပဲခန္ဓာ၅ပါးခန္ဓာ၅ပါးနဲ့ဥပါဒณะခန္ဓာ၅ပါးနှစ်ခုစလုံးတွဲ၍ဘယ်မှာရှိနေတာလဲနံခန္ဓာမှာရှိနေတာဒီသဘောတွေကိုတိတိချာချာသိမှအဲ့တော့ကောင်းပြီအဲ့ဒီမိမိမှာရှိတဲ့ဥပါဒณะခန္ဓာနော်လူတိုင်းမှာဥပါဒณะခန္ဓာမရှိဘူးလားရှိရဲ့ရှိပြီးတော့တယောက်ရဲ့ဥပါဒณะခန္ဓာနဲ့တယောက်ဥပါဒณะခန္ဓာတူလားတူဘူးကိုတက်ခဲ့တဲ့ကြောင့်ကိုသင်ခဲ့တဲ့ပညာတွေကဘယ်ထဲသွားနေတာလဲဥပါဒณะခန္ဓာတွေသွားနေတာမလားအဲ့တော့စေးချရာလောက်တဲ့လူရဲ့ဥပါဒณะခန္ဓာနဲ့အင်ဂျင်နီယာရဲ့ဥပါဒณะခန္ဓာတူလားတူဘူးမတူရဘူးပေချာတိသွားပြီအဲ့ဒါဘယ်မှမတူတာလဲနံခန္ဓာတိလျှောက်တဲ့နေရာမှာခန္ဓာ၅ပါးနဲ့ဘယ်သူနဲ့တွဲအလုပ်လုပ်တာလဲဥပါဒဏ်နဲ့ခန္ဓာ၅ပါးနဲ့အလုပ်လုပ်တာအဲ့ဒီဟာကိုသေသေးချာချာမိမိကဉာဏ်နဲ့စဉ်းစားပါဟုတ်ပြီနော်အဲ့ဒီမှာတဲ့အခုဆရာဝန်ကလည်းဆရာဝန်ရဲ့ပါတယ်ကိုကြီးကိုသွေးအင်ဂျင်နီယာကလည်းအင်ဂျင်နီယာရဲ့ကိုကြီးကိုသွေးဟုတ်ကဲ့လားအေးဥပရိပညာရှင်ကလည်းသူ့ဟာနဲ့သူ့လောယာကလည်းသူ့ရဲ့ကိုကြီးကိုသွေးအဲ့ဒီကိုကြီးကိုသွေးတွေတစ်ခုနဲ့တစ်ခုတူလားမတူပါဘူးဘာမတူလို့တော့ဥပါဒာနဲ့ခန္ဓာချင်းမတူလို့ကိုကြီးကိုသွေးချင်းလည်းမတူဘူးဟုတ်ပါလားအေးအဲ့ဒီသဘောတွေညာကရောက်အောင်စဉ်းစားနော်အဲ့ဒီတော့ဘာနဲ့ဆက်နေတော့
กูยีกูดูเตียวซีอีอะยีอะตุยเนี่ยตู้เยอุปาระเนขันธ์เนี่ยเสร็จนี่เรเอราหุเตชาติหอกกะละบาเนบาเนเสร็จนี่ดาเรกูยีกูดูเนี่ยอุปาระเนขันธ์ดาราเสร็จนี่ราเสร็จนี่ราเสร็จนี่ราเนาะเอราตบาวะเตียะริหอกกะละไอ้ดิตบาวะเตียะริฮะอะหุดิเยชีดาชีวิตแม่ลูกยุติยาลูกสู้ลูกกันลูกยาละเอ้ไม่ยาหูยุติยาลูกสู้ลูกกันลูกไม่ยาตัวเลยเบ้หูดีเก๋ชินียาไอ้ดีตบ่าวอะไรกูน่าเล่โบตบอปาวปูตินียาเข้ากันละนังขันดาสุรายีอะไรพี่รู้อัลลังกูจีเจเร่ขันกันเนปกูตัวอุอิกูยีกูด้วยหาบานเนตเดทารุนังขันดามาปารีอุปาระเนขันธ์อิอภวยีอ่ะเตไปนี่ล่ะอะญาซุงหับป่ะล่ะไอ้นี่ตบอฤกูติมะบาหูติดายุทธุอีอลุลุบงตบอนันทุอีอลุลุบงตบอติดานันเนี่ยแล้วบาลงเนี่ยเหรออลุติลงยุทธิยาแล้วเว้ยอลุติลงไอ้นี่อลุติลงจะบงจริงตะคู่เนี่ยตะคู่ตบอจริงไม่ถูกเนาะไอ้นี่มาดูในตัวเราเลยตีอ่ะตะคู่อ่ะตะคู่ทอดมันเนี่ยเอาเลยเว้ยตีอ่ะไอ้นี่อาจารย์อาญาดีกูตีดีชาจ้าน่าเลยเอาตีอยู่ยากบาลูกพูดเต็มนี่เราตีอ่ะบาลูกพูดดีฮาดีเต็มนี่ดารุ่งอ๋อดีมวยลายเรียงงาสิงงากูยี่ปีอ่อนนี่เราฮะฮะအခုအလုံးလုံးနေတာငါစိတ်ငါကိုယ်ကလုံးနေတာလားဒီဥပါရณะခန္ဓာတွေကပြင်းရခန္ဓာတွေကအလုံးလုံးနေတာလားအခုခွဲပြီးကြည့်အခုဘယ်သူတွေအလုံးလုံးနေတာလဲပြင်းရခန္ဓာဝေဒณะခန္ဓာဟုတ်ကလားဒီသင်္ခါရခန္ဓာဝိညာဉ်ရဲ့ခန္ဓာတွေသူတို့ ਨੇ တွဲနေတဲ့ဘာတွေလို့ဥပါရณะခန္ဓာတွေအလုံးလုံးနေတာကြောင့်ဒီလိုပျော်တတ်တာဒီလိုရေးတတ်တာဟုတ်ကလားအဲ့ဒါကိုဘယ်လိုထင်းနေတာလဲငါရေးတတ်တယ်ငါပညာတွေတတ်တယ်ကြီးပြောနေတာအမှန်ကပါတယ်လို့နန္ဒနာမဲခန္ဓာဤတဘာဝတရားအစစ်တွေကအလုံးလုံးယူပဲခန္ဓာဤတဘာဝတရားအစစ်တွေကအလုံးလုံးအဲ့ဒီကိုဉာဏ်ရောက်မှဘာကိုဖယ်နိုင်မှာလဲငါအစွဲငါအစွဲအခုဟာတွေကဒီအစွဲတွေကိုဘာလို့ရတာလဲဉာဏ်နဲ့ပညာနဲ့ဖယ်နိုင်အောင်လုပ်နေရတာမှန်လားအခုဒါကြောင့်မို့လို့ဒီပညာတွေသိနေရတာဟုတ်ပါလားဒီပညာတွေဟာအကြောင်းမဲ့အကျိုးအကြောင်းမဆက်ဖဲနဲ့သိနေတာလားအကျိုးနဲ့အကြောင်းနဲ့ဆက်ပြီးသိနေတာလားအာဒီပညာတွေဟာအကျိုးနဲ့အကြောင်းနဲ့ဆက်ပြီးတော့သိနေတာငါကငါသိရဲ့ငါနားလေတယ်လို့ပြောနေတဲ့အထက်မှာအကျိုးအကြောင်းဆက်သွယ်လို့သိရလားကလေးမှတ်မှတ်ထားရလားအေးအဲ့ဒီကလေးမှတ်မှတ်ထားတဲ့အစွဲကအလွန်ခိုင်နေကြီးတယ်သို့တော့ဘာမပါတာတော့ပညာမပါဘူးအဲ့ဒါကိုအခုဘာနဲ့ဖြုတ်ခွဲရမှာလဲပညာနဲ့ဒီပညာကဒီဈေတနာမှားတာသိရင်ပါတာဟုတ်ကဲ့လားဒီပညာမှမတရင်မိမိမှာရှိနေတဲ့ဥပါဒณะခန္ဓာဒီအတ္တဒိဋ္ဌိဘယ်လောက်ကြီးတယ်ဆိုတာကိုမသိဘူးမသိရင်ဘယ်လိုမှအတ္တကိုမဖြစ်နိုင်ဘူးအရေးကြီးဆုံးအချက်ကဘာကိုဖယ်ခြင်းလို့လို့အတ္တဖယ်ခြင်းလို့ဒီပညာတွေသင်တာဟုတ်ပါလားအတ္တဒိဋ္ဌိဆိုရဲဒိဋ္ဌိပြုတ်ရင်တဲ့ဒါဖြစ်တော့သောတာပန်အရှင်ရောက်ပါတယ်ဟုတ်ပါလားအဲ့တော့ဒီလိုမြင်တော့အစင်မြတ်တော့အစင်များကိုရောက်အောင်တုတ်တက်နိုင်အောင်ဘာတွေတင်တာလို့ပညာတွေတင်တာဒီပညာတွေတက်မှဒီပညာဉာဏ်နေနဲ့ပါလို့ရမှာလို့အတ္တဒိဋ္ဌိဆိုတဲ့အဆိုင်ခဲကြီးပါတယ်လို့ငါအစွဲအဆိုင်ခဲကြီးကိုဖြိုနိုင်မှာပါဟုတ်ပါလားအဲ့တော့ဒီပညာတွေကိုအခုသိပြီသို့တော်လည်းပဲသိုံနဲ့မရဘူးပါလို့ရမှာလို့အဟုတ်ဟုတ်ကြလားလို့ပါလို့ရမှာလို့ကိုယ်ပိုင်ညာနဲ့စဉ်းစားငါမှာရှိနေတဲ့အစွဲတွေအဟုတ်ရှိရလားပြောယုံမဲလားဆိုတာကိုဟာကို
กูอสวยเจ้ากูเปียงเลยกูอสวยเจ้ามากูไม่ตีเยอสวยกูมาเผาไหนกูเข้ากันละไอ้รอจะรู้กูเป็นยุ่งเนี่ยฮะเลยเดินนำมาป่าโลป่าเลยเน้นๆตีมวยดิธรรมะตบาวันยาเข้ากันละตาลีจูจังเสด็จปีญาเข้ากันละเอออะไรจูจังเสด็จปีญาบ้างครับปฏิสัตตมุปาราปีญาเข้าบ้างละไอ้รอจะรู้ธรรมะไม่สวยเนี่ยดีลูเนี่ยโดดียามเนี่ยโดดียามยากูเด็ดเจ้าสั่นไหนบุเชี่ยงปีญาดีเป็นท้าบาวีไอ้รอมีมีบัวเส้นเนี่ยเอาเนี่ยทุโดดยาเนี่ยโดดยาเนี่ยยาเอาจูดานไหนยาโตปกูดูเนี่ยชิจาบาลี